အားလုံးမင်္ဂလာပါအငြင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း3ရဲ့ lesson 40ပဲဖြစ်ပါတယ်ဆက်တော့ပု္ပ္ပစာနံပါတ်1ကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပစာနံပါတ်2မှာအောက်ပါတို့အတွက်အမှန်ရွေးပါလို့ပြောထားပါတယ်နံပါတ်1မှာဆိုရင် 5x - y - 2x - 4y ကိုရှင်းတော့အဖြေမှန်ကိုပြောပါဆိုရင်နံပါတ်ခါခွေးပါနံပါတ်2ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ခါကြီးပဲဖြစ်ပါတယ်နံပါတ်3ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကာကြီးပဲဖြစ်ပါတယ်ကိုယ်တိုင်တွက်ချက်ကြည့်ပါနံပါတ်4ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ခါခွေးပဲဖြစ်ပါတယ်နံပါတ်5ဤအဖြေမှန်သည်နံပါတ်ခါကြီးပါနံပါတ်6ဤအဖြေမှန်သည်နံပါတ်ခငယ်ပါထညွန်းပေါ်ထညွန်းတင်ရင်ထညွန်းချင်းချင်းမြောက်ချင်းပဲဖြစ်ပါတယ်နံပါတ်9ဤအဖြေမှန်သည်နံပါတ်ခါခွေးပဲဖြစ်ပါတယ်ပု္ပ္ပစာနံပါတ်8မှာဆိုရင်ဒေါင်းမတ်စတူကန်တစ်ခုဤအလျားသည်အနံထက် 3cm ပိုလီယင်ဧရိယာကိုဖော်ပြသည့်ပိုလီနိုမီယယ်မှာလို့ပြောထားပါတယ်အလျားကအနံထက် 3cm ပိုပါတယ်ထို့ကြောင့်အနံကိုမတည်ကိန်းထားပါတယ်အနံသိရင်အလျားသိပါမယ်3ပိုသည့်အတွက် x + 3ပါညှောက်ပေးလိုက်ရင်ဆရာတို့လိုချင်တဲ့ဖြေရပါတယ်အဖြေမှန်သည်ကကြီးပါပု္ပ္ပစာနံပါတ်9မှာဆိုရင်အလျားသည်အနံထက် 8cm ပိုသောဒေါင်းမတ်စတူကန်ဤပတ်လည်နာကိုဖော်ပြသောပိုလီနိုမီယယ်ကိုရှာခိုင်းတာပဲဖြစ်ပါတယ်နံပါတ်10ပု္ပ္ပစာလိုပဲအနံကိုမတည်ကိန်းထားရင်အလျားတန်မှုသိပါတယ် x + 8ပါအလျားနဲ့အနံနဲ့ပေါင်း2နဲ့မြောက်ပေးလိုက်ရင်ပတ်လည်နာရပါတယ်အဖြေမှန်သည်နံပါတ်ခါကြီးပါနံပါတ်10အလျားသည်အနံဤနှစ်ဆနှင့်အမြင့်သည်အနံနှင့်တူညီသောဒေါင်းမတ်စတူကန်တို့၏ဒုတဲ့ကိုဖော်ပြသောပိုလီနိုမီယယ်ကိုရှာခိုင်းတာပဲဖြစ်ပါတယ်အနံကိုမတည်ကိန်းထားလိုက်ရင်အလျားသိပါတယ် 2x ပါအမြင့်နဲ့အနံကတူသည့်အတွက်အနံက x ဆိုရင်အမြင့်ကလည်း x ပါအားလုံးမြောက်ပေးလိုက်ရင်လိုချင်သောဒုတဲ့ရပါတယ်အဖြေမှန်သည်နံပါတ်ခငယ်ပဲဖြစ်ပါတယ်ဒီနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ